birthday, my yeah. Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာခုနေ့လည်းခင်ဗျာတော့ကျွန်တော်တို့ဒီသတင်းအချို့ကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်เนาะအဲ့တော့ဗာသတင်းတွေလဲဆိုတော့ဒီဒေါက်တာသက်ဆင်ရှင်နာဝက်ထားနိုင်ငါပါเนาะဒီဝင်ကြီးဟောက်ဖြစ်တဲ့ဒေါက်တာသက်ဆင်ရှင်နာဝက်ကဒီ UNG ဘွဲတော်ဖွဲ့တော်သားရဲ့เนาะတွေ့ခဲ့တဲ့အကြောင်းလေးရဲ့နောက်မှာဒီကျော်ဆိုးဦးอ่ะပေါ့เนาะဒီကချင်နေရဲ့တိုက်စစ်ကိုတော်တော်လေးကိုအံ့အားသင့်ပြီးချီးမွမ်းနေတဲ့ဗီဒီယိုဖိုင်လေးရဲ့နောက်ဆုံးမှာတော့ဒီကိုလူမြတ်ကျော်ရဲ့ဒီတုံးတက်ထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီကျွန်တော်ဒီအဆိုတော်လင်းလင်းနဲ့ PDF တွေရဲ့တချင်လေးကျွန်တော်တစ်ချက်လောက်တော့ပြီးတော့နားထောင်ကြည့်လာအောင်เนาะကဲနောက်မှာဖွင့်လိုက်ကြည့်ကဲမဆူတော့ကြည်လာပြီသူဆိုတာမှာအင်ဂျီဂျီချင်းနဲ့ตรงเงยบ่อยตรงตรีอ่ะเนาะอุสุไล่มาprita semana we won't let it show no when we met each other hey my dream my yeah โอเคဒါတော့ကိုလင်းလင်းနဲ့ဒီ PDF တည်ရဲ့เนาะတချင်းဆိုထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအထဲမှာမြင်တဲ့အတိုင်းပေါ့เนาะတကယ်ပဲငယ်ဘွားတွေသတိရစရာကောင်းပါတယ်เนาะအဲတခုသတိထားမိတာပေါ့เนาะအတန်မညီတဲ့ဟာတွေလည်းပါတယ်ပေါ့เนาะတန်မောင်းဆုံးပေါ့เนาะတချို့တွေလည်းမဆိုတဲ့တွေလည်းပါလိမ့်မယ်ပေါ့เนาะဒါပေမဲ့အပြစ်ပြောချင်တာမဟုတ်ပါဘူးပြောချင်တာဒီလိုမျိုးပေါ့เนาะလူငယ်သဘာဝကျွန်တော်တို့တကယ်ချင်းနဲ့တွားပြီးဆိုတဲ့ခါမှလည်းအဲ့လိုမျိုးလူတယောက်နှစ်ယောက်ကတော့အများနဲ့ပါတယ်ပေါ့နော်ကိုယ်ဖွဲ့တယ်မှာဒါပေမဲ့လေးပေါ့နော်စူနေဖို့ပဲရေးကြည့်တာပေါ့နော်အခုဆိုတော့ online ဖွဲ့တွေလုံနိုင်တယ်သူမလုံနိုင်သူဖွဲ့ပဲနဲ့တကယ်ပဲပေါ့နော်ကျွမ်းကျင်တာမကျွမ်းကျင်တာအပထားပေါ့နော်ဒီလိုမျိုးဝိုင်းပြီးလုံနေတဲ့ဟာတွေပေါ့နော်ကိုတိုင်တိုင်မှာဝိုင်းပြီးလုံနေတဲ့ဟာတွေမြင်ရတော့တကယ်ပဲဝမ်းသာစရာကောင်းပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်တစ်ပုတ်အနေနဲ့ပေါ့နော်ဒီထိုင်းနိုင်ငံဝန်ကြီးချုပ်ဟောင်းကဒီ UNG ဖွဲ့တွေကိုတွေ့ဆုံတယ်ဆိုတဲ့သတင်းလေးကျွန်တော်တို့နားထောင်ကြည့်အောင်နော်ထိုင်းနိုင်ငံချင်းမိုင်မြို့မှာအမျိုးသားညီညွတ်ရေးအစိုးရ NUG အပါဝင်တော်လှန်ရေးအစိုးရကိုတရင်ကောင်းနော်ဝန်ကြီးချုပ်ဟောင်းသက်ဆင်ရှင်နာဝက်ကတွေ့ဆုံဆွေးနွေးခဲ့တယ်လို့တိုင်းဒေသရဲမီဒီယာတွေကဖော်ပြထားပါတယ်တွေ့ဆုံမှုမှာကရင်မျိုးသားအစည်းအရုံး KNU ၊ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP ၊ကချင်အမျိုးသားအစည်းအရုံး KNO ၊
အမျိုးသားညီညွတ်ရေးအစိုးရ NUG စတဲ့တော်လှန်ရေးအစိုးရလည်းပါဝင်လဲလို့သိရပါတယ်။မြန်မာအရေးနဲ့ပတ်သက်ပြီးဝင်ကြီးချုပ်ဟောင်းသက်ဆိုင်တဲ့ထိုင်းနိုင်ငံချင်းမိုင်မြို့မှာအမျိုးသားညီညွတ်ရေးအစိုးရ NUG အပါအဝင်တော်လှန်ရေးအစိုးရကိုထိုင်းဝင်ကြီးချုပ်ဟောင်းသက်ဆိုင်ရှင်နာဝတ်ကတွေ့ဆုံဆွေးနွေးခဲ့တယ်လို့တိုင်းဒေသတွေမီဒီယာတွေကဖော်ပြထားပါတယ်။တင်းကောင်းနော်။ကရင်မျိုးသားအစည်းအရုံး KNU ၊ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP ၊ကချင်အမျိုးသားအစည်းအရုံး KNO ၊အမျိုးသားညီညွတ်ရေးအစိုးရ NUG စတဲ့တော်လှန်ရေးအစိုးရလည်းပါဝင်တယ်လို့သိရပါတယ်။မြန်မာအရေးနဲ့ပတ်သက်ပြီးဝင်ကြီးချုပ်ဟောင်းသက်ဆိုင်တဲ့အဖွဲ့ကတော်လှန်ရေးအစိုးရကိုဧပြီလ23ရက်မှာတွေ့ဆုံခဲ့တာမှန်တယ်လို့လည်းတိုင်းနိုင်ငံသားရေးဝင်ကြီးကထုတ်ဖော်ပြောဆိုထားပါတယ်ရှင်။ကဲဒါတော့တိုင်းနိုင်ငံရေးဝင်ကြီးဟောင်းကဒီ NUG ကိုတွေ့ဆုံတဲ့သတင်းပဲဖြစ်ပါတယ်နော်သတင်းအရင်ကောင်းပါတယ်နော်နောက်ထပ်ထူးခြားတဲ့ဟာတွေဖြစ်တော့မယ်လို့ယုံကြည်ပါတယ်နော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကျွန်တော်တို့ဒီကချင်နေတိုက်စစ်ကိုပေါ့နော်ကချင်နေတိုက်စစ်ကတော်တော်ကြီးကိုပြင်းထန်တယ်ပြောပါမယ်နော်နှစ်ရက်အတွင်းမှာစကန်ပေါင်း10ကျော်ကျတယ်ဆိုတော့နော်ကျော်စိုးကဘယ်လောက်ထိသူတို့အံ့ဩတယ်ဘယ်လောက်ထိအထင်ကြီးသွားတယ်ဆိုတော့ကျွန်တော်တစ်ချက်လောက် reaction လုပ်ကြည့်လိုက်အောင်နော်တော့ဒီကနေ့ပုံမှန်ဆုံးသတင်းတစ်ပုဒ်ဆက်ပြီးတင်ပြပေးချင်ပါတယ်ဒါကတော့ဒီကနေ့မနက်ပိုင်းမှာဒီကနေ့မနက်ပိုင်းမှာ KIA ကဒါတိုက်ဒါနေဟောနေရာဒေသအများကြီးမှာသူတိုက်စစ်ဆက်လိုက်တဲ့အခြေအနေပေါ့ KIA ကပြီးခဲ့တဲ့ဒီတိုက်ပွဲတွေမှာဆိုရင်သူကဒီတနေရာတဲကိုသူတို့ဆုတိုက်တယ်တနေရာတဲကိုသူတို့အင်အားအလုံးကြီးနဲ့တိုက်တယ်ဆုတိုက်ရပေါ့ဗျာသူတို့လှုပ်ရှားတဲ့အခြားသောဒေသနေရာတွေမှာမလှုပ်ရှားဘူးသူတို့ဒီဟောသူတို့ပြစ်မှတ်တစ်ခုပေါ့ဗျာပြစ်မှတ်တစ်ခုသူတို့ဝိုင်းတိုက်တယ်အခြားသောသူတို့ရဲ့ဒီလက်နက်ကိုင်ဖွဲ့တဲ့ရှိတဲ့နေရာတွေမှာသူတို့တိုက်ချင်တဲ့တိုက်တယ်မတိုက်ချင်တဲ့မတိုက်ဘူးအဲ့လိုအခြေအနေတွေအရင်တော့လှုပ်ခဲ့တယ်ဗျာဟုတ်ဒီကနေ့မှာတော့ဒီ KIA ရဲ့ဒီစစ်ရေးစစ်ကစားမှုကတော်တော်လေးပြောင်းလဲလာတယ်ဗျ KIA ရဲ့စစ်ကစားမှုကဒီကနေ့မှာတော်တော်လေးပြောင်းလဲလာတယ်အရင်ပြီးခဲ့တဲ့အခြေအနေနဲ့လုံးဝမတူတော့ဘူးရခိုင်ကတို့တို့ဒီတပ်မတော်ရဲ့စကန်တကူရဲ့စကန်တကူကိုတို့ဝင်တိုက်တဲ့ခါမှာတို့အင်အားလုံးရင်တုံးတယ်တုံးတဲ့ခါမှာတပ်မတော်ကလည်းအဲ့ဒီဒီစစ်သွေးကြွတယ်ဗောဗျ KIA စစ်သွေးကြွတဲ့အပေါင်းပါတွေကိုတပ်မတော်ကလည်းဒါလေနဲ့ပစ်တာတွေလက်နဲ့ကြီးနဲ့ပစ်တာတွေဒါတော်တော်လေးကိုလုတ်ခဲ့တယ်ဗောဗျလုတ်တယ်ဗောလုတ်တဲ့ခါမှာတို့စကန်ကိုရရင်တော့ရလိမ့်မယ်တိုးတော်လည်းပဲ KIA ဘက်မှာကျွန်တော်ထိခိုက်ကြဆုံးတေဆုံးမှုကတော်တော်လေးများတယ်အဲ့လိုအနေသားကိုသူတို့ရှောင်ရှားခြင်းတွေကရှောင်ရှားခြင်းတွေအတွက်သူတို့ဒီကနေ့မေလ9ရက်နေ့မှာပေါ့မေလ9ရက်နေ့မနက်ပိုင်းကသူတို့ရဲ့ဒီသူတို့နေရာမနက်ပါနော်စစ်တိုက်တဲ့သူတို့ရဲ့ဒီထိုးစစ်ပေါ့ဗျာတနေ့ကသူတို့ထိုးစစ်မှာဆိုရင်နေရာအများကြီးကိုသူပြန်ခွဲပြီးတိုက်တာတွေ့လိုက်ရတယ်တော့ဒီနေ့ဖြစ်သွားတဲ့အခြေအနေကိုကျွန်တော်တင်ပြပေးပါမယ်ဒီကနေ့မှာဆိုရင်ကျွန်တော်ဒီသကိုင်းတိုင်းဒေသကြီးမှာလည်းသူတို့တစ်ချိန်နဲ့တိုက်တယ်ပြီးရင်လည်းကျွန်တော်တို့မန္တလေးတိုင်းဘက်မှာလည်းတစ်ချိန်နဲ့တိုက်တယ်ပြီးသွားရင်ကချင်ပြည်နယ်ဘက်မှာလည်းတစ်ချိန်နဲ့တိုက်ပါတယ်အဲ့တော့ကျွန်တော်ဒီအခြေအနေနဲ့ပတ်သက်ပြီးကျွန်တော်မှတ်တမ်းလေးလုပ်ထားပါတယ်အဲ့အိမ်မတန်းကအချို့သောနေရာတွေမှာကြံရင်လည်းကြံခဲ့သွားနိုင်ပါလေကျွန်တော်တို့ဒီအပြေဝတော့ကျွန်တော်တို့အကုန်လုံးအချက်လက်တော့အကုန်ပေါအောင်မဟုတ်ပါဘူးတချို့သောနေရာတွေမှာကျွန်တော်အချက်လက်ကြံခဲ့နိုင်တာတွေရှိပါတယ်ဒီကနေ့မနက်ပိုင်းကကျွန်တော်ဒီကနေ့မနက်အချိန်နဲ့ပတ်သက်ပြီးကျွန်တော်မှတ်တမ်းပြုထားပါတယ်စကိုင်းဒေသကြီးကမ်ပလူမျိုးနဲ့မလဲရွာကျွန်တော်မလဲတိုက်နေပါဗျာမလဲတိုက်နေကို KIPDF ဘက်ကအင်အားလုံးနဲ့ဝင်တိုက်ပါတယ်အဲ့ AGR ကပြည်သူစစ်ရှိပါတယ်တိုးတော်လည်းပဲပြည်သူစစ်အင်အားနဲ့တကြီးွာဖြစ်ပါတယ်အဲ့တော့တိုက်တယ်ဗောဗျာတချိန်နဲ့တိုက်တာဒီကနေ့မနက်9နာရီနဲ့6နာရီကြာတယ်မှာပဲသူတိုက်တာဖြစ်ခဲ့တယ်နိဖြစ်ခဲ့တဲ့ဒီတိုက်ပွဲတွေအားလုံးပေါ့ဗျာအဲ့တော့သူတို့ဝင်တိုက်ပါတယ်မလဲတိုက်ကဝင်တိုက်တဲ့ကမှာဒီအင်အားနဲ့တယ်ဗောဗျာအမှရှင်ပြည်သူစစ်ကနောက်ဆုတ်လို့ရတယ်ဆုတ်လို့ရတဲ့ကမှာတပ်မတော်ကလည်းဒီရဟင်းနေနဲ့ပြစ်ခတ်ရှင်းလင်းတာလည်းရှိပါတယ်အဲ့ဒီဖြစ်စဉ်တွေဖြစ်တယ်ဗောဗျာအဲ့တော့သူတို့ရဲ့ဒီလက်ရှိဒီစကိုင်းတိုင်းကမ်ပလူဘက်မှာသူတို့ရဲ့ဒီလှုပ်ရှားမှုကအ мян ဝင်နဲ့အ мян ထွက်တယ် KIA ရောအဲ့ဘက်မှာသူရဲ့စေရေးလှုပ်ရှားမှုအ мян ဝင်နဲ့အ мян ထွက်တယ်အ мян ဝင်မဲ့ဝင်တိုက်မဲ့ရဲရင်မလာခင်သူတို့နောက်ကိုဆုတ်မဲ့မီရှိုးလို့ရသမျှဟောရှုမယ်တဲလို့ရသမျှပြည်စုသူတဲမယ်အဲ့လိုတိုက်ပါတယ်လက်ရှိလည်းသူတို့အဲ့လိုတိုက်ပါတယ်ပြီးခဲ့တဲ့မေလ6ရက်နေ့ကဆိုလဲကမ်ပလူနဲ့ကမ်ပလူနဲ့ဒဇင်နဲ့ဆက်ဆက်တဲ့နေရာဖြစ်တဲ့ဒဇင်မြို့နယ်ကျွန်းလာရွာအဲ့လိုကျွန်းလာကျွာလည်းဝင်တိုက်ပါတယ်အဲ့လားလည်းပြည်သူစစ်ကျွာပါအဲ့ဒီမှာကျွန်တော်ပြည်သူစစ်တပ်ဖွဲ့ဝင်9ယောက်ကြာဆုံးခဲ့သလိုပဲလက်နက်တွေလည်းဆုံရှုံခဲ့ရပါတယ်အဲ့တော့အဲ့ဒီတိုက်ပွဲမှာဆိုလဲ KIA က KIA ဥဆောင်တဲ့အဖွဲ့ပေါ့ဗျာသူတို့အဖွဲ့ကအ мян ဝင်နဲ့အ мян ထွက်တယ်ပြီးရင်ကျွန်တော်တို့ကြည့်အောင်မီရှိုးတယ်ကြားတဲ့ပြည်သူတဲထုတ်တယ်အဲ့လိုပုံစံမျိုးနဲ့ပဲသူတို့ဆောင်ပါတယ်ဒါနဲ့တပြိုင်နဲ့တည်းဒါတပြိုင်နဲ့တည်းကချင်ပြည်နယ်အခြေအနေကိုဆက်ပြီးတင်ပြပေးပါမယ်ဒီကနေ့မနက်ပိုင်းကဒီပမော်မြို့အနီးမှာရှိတဲ့စကန်းငယ်ကိုသူတို့ဝင်တိုက်ပါတယ်ဝင်ရောက်တက်ခိုက်တာလောက်တယ်ပြီးရင်ကျွန်တော်တို့ပမော်မြို့အနီးမှာရှိတဲ့စင်ခန်းကျေးွာအဲ့ဒီနေရာကမဟာဗျူဟာရေးပါပါတယ်မြရထာလန်းမြရထာလန်းဖြတ်တန်းစီစင်းတဲ့နေရာပြီးရင်ကျွန်တော်တို့ဗမော်နဲ့ရွှေကိုတော့လမ်းပိုင်းတော့တကယ်မဟာဗျူဟာကျတဲ့နေရာရှိတယ်ပြီးရင်ကျွန်တော်တို့ပြာဝေဒနာစင်ခန်းတရားရှိတဲ့နေရာလည်းဖြစ်ပါတယ်တော့တော်တော်လေးကိုကျွန်တော်တို့ဒါစီအရာစီဝိုင်းအရာတိမ်ဖို့ဆောင်ရမဟာပြွာကျတဲ့နေရာဖြစ်ပါတယ်အဲ့ဒီနေရာမှာအဲ့မှာရှိရကျွန်တော်တက်ကောတက်စကန်တွေကိုရက်စကန်တွေဝင်တိုက်တယ်အဲ့တော့တက်တဲ့ရဲကနောက်ကိုဆုတ်ပေးလိုက်ရတယ်လူထိခိုက်မှုတော့မရှိဘူးအဲ့တော့လက်ရှိတော့အဲ့မှာတိုက်ပွဲတွေကကျွန်တော်ပြင်းထန်နေစေဖြစ်ပါတယ်နောက်ဆုံးအခြေအနေတော့ကျွန်တော်တို့ဒါထပ်ပြီးတော့အတီးပြုနိုင်ခြင်းတော့မရှိပါဘူးနောက်တစ်ခါကျွန်တော်မန်စီမျိုးနယ်ဘက်မှာလည်းတိုက်ပွဲတွေဖြစ်ပါတယ်အဲ့တော့အားလုံးကကျွန်တော်တို့တစ်ချိန်နဲ့ဖြစ်တာဗျသူတို့ရဲ့ဒီတိုက်တဲ့
တိုက်ပွဲတစ်ချိန်နဲ့ဖြစ်တာပါမန်စီမြို့နယ်မန်ရွတ်မန်ရွတ်ကြည့်ရအနီမှာလည်းသူတို့တိုက်ပွဲတွေဖြစ်ပါတယ်တော်တော်လေးကိုတော်တော်လေးကိုနေရောနေရာတွေကတိုက်ပွဲတွေတော်တော်လေးကိုဖြစ်သွားတယ်ဆိုတဲ့အခြေအနေပေါ့အဲ့ဒီဒီအေအော်ဝီတရားစင်ခန်းကဗမော်မန္တလေးလမ်းပိုင်းပေါ့ဗျာတကယ်ကျွန်တော်မဟာပြူဟာကြားတဲ့ဒီလမ်းပိုင်းမှာတည်ရှိတဲ့နေရာဖြစ်ပါတယ်နောက်ထပ်တနေရာကတော့မန္တလေးတိုင်းဒေသကြီးတကောင်းမြို့နယ်ဘက်မှာပါတကောင်းမြို့နယ်တကောင်းမြို့ကတပိတ်ချင်းတော့မှာပါတော့ဗျာတကောင်းမြို့နယ်ကြာညက်စကန်းတော့ကြာညက်စကန်းကိုလည်းသူတို့ဝင်တိုက်ပါတယ်အဲ့ဒီစကန်းကကျွန်တော်တို့ဒါအေအော်ဝီမြေကမ်းပေးနာမှာရှိတဲ့ရွာဖြစ်ပါတယ်အဲ့မှာရှိတဲ့နေမြေရဲစကန်းကိုလုံယုံစကန်းကိုသူတို့ဝင်တိုက်တယ်လို့သိရပါတယ်နောက်ထပ်တနေရာကတော့ကျွန်တော်တပိတ်ချင်းမြို့နယ်လေးမိုင်ကြီးပါအော်လေးမိုင်ကျွာကိုလည်းသူတို့ဝင်တိုက်ပါလေ။အော်လေးမိုင်ရွာကိုလည်းဝင်တိုက်ပါလေ။ဝင်တိုက်တဲ့အရာတွေအားလုံးကကျွန်တော်တို့ဒီမန္တလေးတိုင်းမှာဖြစ်ခဲ့တဲ့မန္တလေးတပိတ်ချင်းနဲ့ဒီတကောင်းဘက်မှာဖြစ်ခဲ့တဲ့တိုက်ပွဲပြီးရင်ကျွန်တော်စကိုင်းတိုင်းဒေသကြီးကမ်းဘလူးအော်ကမ်းဘလူးကမ်းဘလူးမြို့နယ်ဒီမလဲကျွာအဲ့မှာဖြစ်ခဲ့တဲ့တိုက်ပွဲပြီးရင်ကျွန်တော်ဗမော်တို့မန်စီတို့ဖြစ်ခဲ့တဲ့တိုက်ပွဲတွေအားလုံးကသူတို့တစ်ချိန်တည်းဝင်တိုက်ပါလား။ဒါကကျွန်တော်တို့သူရဲ့ဒီစီးမဟာပြူပါသူတို့ကြောင်းလဲလာတယ်။ဒုတိယချက်ကဒီတပ်မတော်ရဲ့လေကြောင်းထိုးစစ်ကိုလေကြောင်းထိုးစစ်ကိုသူရှောင်ရှားတဲ့တော်တော့တော်တော့တော်တော့ပါဗျာသူရဲ့ဒီစကန်တခုတိုက်ပြီဆိုရင်သူလင်းနဲ့ဒါခောက်ခောက်ခါခါဘုံကျဲပါဗျာလင်း3စီးနဲ့ကျဲမယ်4စီးနဲ့ကျဲမယ်သူတို့ဒါဒီစီးပြီးဒီပတ်လဲကျဲပါဘို့ဒီလိုမျိုးကျဲတယ်အဲ့တော့ဒီလိုမျိုးသူကနေရာတွေအများကြီးကိုသူတို့ဖြန့်ခွဲပြီးတိုက်လိုက်တဲ့အခါမှာသူတို့ကအထီးကလည်းနေတယ်ဗျာအဲ့တော့တပ်မတော်ကမာရှီရဲ့လင်းနေကအကုန်လုံးဒါအချိန်ပြီးတော့ကျွန်တော်တပြိုင်တည်းပြန်ပြီးတော့ဘုံကျဲပြီးတော့ခိုင်လဲခတ်ပါဗျာသူကဒီလိုမျိုးယူဆပါပါအဲ့တော့ဒီတပ်မတော်ဘုံကျဲတဲ့ခါမှာလဲအရေးကြီးတဲ့နေရာတစ်အရေးကြီးတဲ့နေရာအရေးကြီးနေရာ3ဆိုပြီးတော့သူအစီအစဉ်ခွဲပြီးတော့ဘုံကျဲနိုင်တဲ့အနေကားကိုသူတို့ကတတ်မှတ်တယ်သမရတဲ့အပြိုင်နဲ့ဝင်တိုက်တယ်အဲ့လိုဝင်တိုက်တဲ့အတွက်သူအမြန်ဝင်မယ်အမြန်ထွက်မယ်အမြန်ဝင်မယ်အမြန်ထွက်မယ်ဒါဆိုရင်သူတို့ကလည်းလူထိခိုက်မှုနည်းတော်တော်တိလိုက်တယ်နောက်ကျသွားပြီနော်ဟိုမှာနှစ်ရက်အတွင်းမှာစခန်းပေါင်း73ခုလာတင်းလိုက်ပြီဒီနေ့လည်းထပ်ပြီးတော့ကြောက်မှာနော်အဲမယ်ပြီးသွားရင်သူတို့ရဲ့ဒီရရှိတဲ့အကျိုးမြတ်ပေါ့ဗျအကျိုးမြတ်ကပိုများတယ်ပေါ့သူတို့အဲ့လိုသဘောမျိုးနဲ့ပဲသူတို့ဒါတိုက်ပွဲကိုဒီကနေ့တိုက်ပွဲကိုသူစပြီးကြောင်းလာပြီအဲ့တော့ပြီးခဲ့တဲ့ဒီ KIA ဖော်ဆောင်ခဲ့တဲ့တိုက်ပွဲနဲ့လက်ရှိဒီကနေ့ဖြစ်ပေါ်လာခဲ့တဲ့တိုက်ပွဲတွေအခြေအနေကလုံးဝမတူတော့ပါဘူးသူနေရာတွေအများကြီးကိုဖြန့်ဝဲပြီးတိုက်တယ်အမြန်ဝင်တယ်အမြန်ထွက်တယ်အဲ့တော့အဲ့ဒီသဘောမျိုးနဲ့ကျွန်တော်တိုက်ဒီတိုက်ပွဲတွေဖြစ်ခဲ့ပါတယ်ကဲအရေးကြီးတဲ့နေရာကတော့ကျွန်တော်တို့ဒါမြစ်ထားလန်းမြစ်ထားလန်းကားလန်းစုံချက်ဖြစ်တဲ့အေအဝေဒနာစစ်ခန်းအဲ့တော့ကဲမဟာပြူကကြပါလေကဲဒါကတော့ကျော်စိုးရဲ့ဗီဒီယိုဖြစ်ပါတယ်နော်ခါတိုင်းဆိုရင်တော့သူကအဲ့လိုကြဆုံးသွားတဲ့မြို့တွေနေရာတွေဆိုရင်သူကစာရွက်နဲ့ပြရမှာနော်ခုကစာရွက်နဲ့သူပြလို့မရတဲ့အခြေအနေမျိုးလို့ပေါ့နော်အဲ့တော့ဒါလည်းပဲနားထောင်သွားရအောင်နော်ဟုတ်ကဲ့ဒါကတော့ကျော်စိုးရဲ့ဒီကစ်ချင်ရဲ့စစ်ဗျူဟာကိုတော်တော်လေးကိုအောင်းသွားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ကိုလူမျက်ကြော်ရဲ့ဗီဒီယိုလေးတစ်ချက်လောက်တောင်းပြီးမှ reaction လုပ်ကြည့်လိုက်အောင်နော်စဖုံးအိတို့ကျော်မဲမြို့မျိုးမင်းတို့ကျော်စုံတို့ဆိုတဲ့ကောင်ကြီးပြောစကားတွေကြော်စွာတို့ဟန်ငင်းဦးတို့ဆိုတဲ့အဲ့ကောင်ကြီးပြောစကားတွေမြောက်ပေးတာပြီးပြီးတော့ပြီးသူကိုစန့်ချင်ဖို့မစင်စားနဲ့တော့ဒီလူနဲ့စန့်ကျင်တဲ့ဘက်မှာဘဲကောက်နေရဲလဲဆိုပြီးဒီຫນွေဦးတော်လန်ရေးကိုတိုက်နေတာ3နှစ်နဲ့3လမှာအခုအချိန်မှာဖက်စစ်တပ်ကိုပိုးစစ်စင်နိုင်တဲ့အဆင့်ရောက်ရှိလာမှန်ပါတယ်ရခိုင်စစ်မြေနာကချင်စစ်မြေနာရှင်းစစ်မြေနာကရီနီစစ်မြေနာဘဲစစ်မြေနာမှာမင်းတို့နိုင်နေလေလို့ငါဒီများကနေမေးပါနောက်တစ်ခုကပြည်သူလူထုကြီးကိုကျွန်တော်တိတိကျကျအတိပေးလို့လာကကျွန်တော်ခုနပြောသွားတဲ့စကားတွေလိုပဲမင်းတို့တော်လန်ရေးကဘယ်တော့ပြီးမှာလဲလို့မင်းတို့တော်လန်ရေးကနိုင်မလားလို့ဂျုံမတန်တရလုံးဝမဖြစ်လိုက်ပါရှင်းနေနော်ဒီနေ့ဒီအချိန်ထိလေးကွတ်လက်တော်မရှိတဲ့ဘဝကတနက်ကင်ထားပြီးအကြောက်ကြီးကြောက်အချောက်တက်ကအကြမ်းဖက်မှုကိုအန်ကျိတ်ခံရင်ပစိုးဂရောင်းကြိုက်ပြီးတိုက်ပွဲဝင်ခဲ့တာဒီကနေ့ဆိုရင် MBY PDF ကနောင်ချိုမှာဗျတင်းဦးလင်းကိုမန္တလေးကိုအချိန်မြွေထုတ်စစ်ဆင်ဖို့ပြင်ဆင်နေပါတယ်တဲ့နော်ချင်းရတယ် KIA မန်စီမိုးမောက်ဗမော်ထိရောက်လာပါပြီကရီနီရိုက်ကော့ခုပဲကျန်တော့ကိုအန်တရားစီရေးအုတ်ချုပ်ရေးထောက်အကုန်ရှိဟုတ်တယ်နော်ကချင်းကရင်ချင်းမွန်เออบะมาปีเนรีมาတော့ဒီကနေ့ရန်ကုန်တိုက်ခိုက်မှုတွေရှိပါတယ်မြောက်တကုံ32ရက်กว่าအုတ်ချုပ်ရည်မှုလာအခြားသောတလန်ရှင်းမှုတွေအခြားသောဒီစစ်ကောင်စီတောက်တိုင်တွေရှင်းလင်းမှုတွေမပြတ်လှုပ်ဆောင်နေတယ်ပြည်နယ်တွေမှာတော့စည်ရီးရတချိန်လုံးစစ်ဆင်နိုင်မှုပြင်ဆင်နေစေရှိနေပါတယ်ရန်ကုန်တိုင်းပကဖရဲ့လေ့ကျင့်မှုပုံရိပ်တွေကိုထုတ်ပြန်အပီး
ရန်ကုန်တိုင်းစစ်တေသားရဲ့တာဝန်ခံတယောက်ဖြစ်တဲ့ဒေဝကောဒီငိမ့်လင်းရဲ့အင်တာဗျူးတွေ NDI PDF ရဲ့ထိုးစစ်အခြားသော PDF တွေစကိုင်းမကွေးတကြောမှာဆိုရင်ရင်းမပင်စာလင်းကြီးရင်းမပင်ခရိုင်ပေါ့ဒီခရိုင်ကဆိုရင်လွတ်မြောက်နေပြီကြီးဖြစ်လို့နှီးပါဖြစ်နေပါအင်းအဲပါကပါနေပေါ့နော်အခြားသောတပ်ဖွဲ့တွေနဲ့နားလည်မှုလွဲတဲ့အချက်အချို့တော့ရှိပါသေးတယ်။စကိုင်းတိုင်းမှာရင်းမပင်ခိုင်ကအင်မတန်အရေးကြီးတဲ့ခရိုင်ကြီးတစ်ခုဖြစ်ပါတယ်နော်။ကျွန်တော်ဒါလေးကိုစကားမဆက်ထည့်ပြောပြရစီ။ရင်းမပင်ခရိုင်မှာစစ်ကောင်စီကိုအဓိကဝင်ဝေးပေးနေတဲ့ရပ်ပတောင်းတောင်ကျင်းနီစီမံကိန်းကြီးရှိပါတယ်နော်။အဲ့ဒါအရေးကြီးတယ်နော်။ကဘာနဲ့ချီဘီလီယံနဲ့ချီပြီးတော့လုပ်နေတဲ့စစ်ကောင်စီရဲ့ဝင်ငွေကိုရှားကန်လုံးမြောက်များစွာဖြည့်ဆည်းပေးနေတဲ့လက်ပတော်တော်ကျင်းနီစီမံကိန်းကြီးရှိပါတယ်။ဒါကြောင့်မို့ရင်းမပင် KI တွင်းကငါလူတို့ငါရဲဘော်တို့ညီညီညွတ်ညွတ်နဲ့အဲ့လက်ပတော်တော်ဝေသိမ်းกว่าကျင်းနီစီမံကိန်းကြီး။ကဲနော်ချက်ပေးလိုက်ပြီလက်ပတော်တော်ဒါဆိုတော့ဖတ်စစ်တဲ့စစ်ခွေတင်ကြိုင်စကိုင်းတိုင်းဆိုတဲ့အတန်ကြားတာနဲ့ကြောက်ချီးပန်းနေမှာဖြစ်ပါတယ်။ဒါပေမဲ့အခုတို့လူတွေကတော့အနေငယ်နားလည်မှုလွဲတာလေးတွေကိုအမြန်ပြေရှင်းညီနိုင်ကွာနော်လက်ပတော်တော်ကျင်းဒီစီမံဂိန်းကြီးကိုရေးမပင်ခင်ကတပ်ပေါင်းစုကြီးကတည်ယူနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်လုံလဲလုံမယ်လို့ကျွန်တော်ယုံကြည်တယ်စစ်ကောင်စီတောက်တန်မှန်သမျှရိုက်ချိုးကြဘူးဗျရန်သူရင်းမြစ်ကိုရင်းမြစ်ရန်သူဝင်ဝင်ကိုဝင်ရန်သူလက်နက်ကိုလက်နက်အဲ့ဒီသဘောတရား၃ခုကိုကြေကြေညက်ညက်လက်ခံပြီးတော့လက်တွေ့ဆောင်ရွက်ဖို့အတွက်အခက်ခဲကတစ်ခုပဲရှိပါတယ်ရန်သူရင်းမြစ်ကိုရင်းမြစ်ဆိုတဲ့နေရာမှာရန်သူရင်းမြစ်တွေအကုန်လုံးကိုတိမ့်ပိုက်ထိမ့်ချုပ်နိုင်ပေမဲ့လေပတ်ဖို့အခါကြတော့လေရင်တိုက်ခိုက်မှုလေချောင်းကျက်ဖတ်မှုကြီးရှိနေတဲ့အတွက်ရင်းမြစ်ကိုတိုက်ခိုက်တိမ့်ပိုက်နိုင်မယ်ပြန်လဲလေပတ်နိုင်ဖို့တော့အခက်ခဲရှိတယ်။ရန်သူဝင်ငွေကိုဝင်ငွေရန်သူရဲ့ဝင်ငွေရလမ်းမှန်သမျှဖြတ်တောက်ပိတ်ဆို့ပြီးတော့ဝင်ငွေရလမ်းမှန်သမျှတော်လန်ရေးဘက်ကိုစီးဆင်းအောင်လုပ်ဖို့အချက်တစ်ချက်ကအနောက်ရှက်ပေးနေပါလေလေချောင်းတိုက်ခိုက်မှုဖြစ်ပါရန်သူလက်နဲ့ကိုယ့်လက်နဲ့ဆိုတဲ့သဘောတရားကိုလည်းတီးလို့ပဲမနေ့ကကျွန်တော်ပြောသလိုစကန်နဲ့ဝင်သိမ့်နေလက်နဲ့တွေသိမ့်နေဒါပေမဲ့လေချောင်းတက်ခိုက်မှုကြောင့်တက်ပြန်လန်တာတွေအများကြီးရှိပါတယ်ဆိုတော့ကပြောရင်ရှိသွားမယ်ဒီကုန်းချုပ်ရရင်တောင်းမှန်ပါတယ်ကျွန်တော်အခုမှရောက်တာပါကွာဘုတလောကတောင်းမှန်ပါတယ်ဆိုတဲ့လေရင်မှုတရားကြောင့်ပြည်သူကိုတောင်းမှန်ပါတယ်ကင်ဒီကဟုတ်တယ်လို့က DNA လေးကဖန်စီခံတတ်မှမူတယောက်ရဲ့တောင်းမှန်ပါတယ်ပြည်သူကိုတောင်းမှန်ဖို့မင်းတို့ပြင်လားတောင်းမှန်တိုင်းလဲတောင်းမှန်တိုင်းလဲငါတို့ကခွင့်လို့ချင်မှာခွင့်လို့မဟုတ်နှလုံးသွေးနဲ့ရင်းပြီးနာကြီးခဲ့ကြပြီဟာလေတေးတဲ့ကောင်ထွက်ခဲ့လားအခုမင်းတို့ပြောရဲသေးလားဘန်ကာလေးကတော့မထွက်ရဲတုတ်တုတ်တော့မလုံရဲရောက်နေရရှင်းမျက်နှာမှာနက်နက်ချညကလင်းဝင်ရင်ကျေးမှုကိုဒီဇိုင်းမမကျင့်သုံးနေတဲ့ဖက်စစ်တက်လောက်မှာအမှုထမ်းနေတဲ့အရာရှိအရာကအချက်စစ်တည်ဘူးခမရတို့အမြင်မှန်အတိမှန်အလင်းမှန်ကြတော့ဟုတ်တယ်ကျွန်တော်ဒီလောက်ပဲပြောချင်တယ်ဂျန်နာတွေကိုတော့ကိုဘာသာကိုကိုစင်ကြုံတရားနဲ့ထမင်းစားတဲ့ဆိုရင်လေလာမှတ်သားဖတ်ရှုဆုံးဖြတ်ကြပါတော့ဟုတ်ကဲ့ဒါကတော့ကိုလူမျိုးကျော်ရဲ့ဗီဒီယိုဖြစ်ပါတယ်နော်သူသုံးသပ်သွားရရန်ကောင်းပါတယ်နော်အဲ့တော့သူပြောထားတဲ့အတိုင်းပဲမမြန်ဆုံးအမြန်ဆုံးပေါ့နော်အောက်ချစ်စစ်သားတွေအလင်းဝင်နေဆိုရင်တော့လက်နဲ့ချမယ်ဆိုရင်တော့ဒီရဲ့တော်လိုင်းကြီးကလည်းမမြန်ပြိမယ်အထီးခိုက်ဆုံးရှုံးကိုလည်းနေသွားမယ်ပေါ့နော်ဟုတ်ကဲ့အစားဆုံးကြည့်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတော့ကျွန်တော်ပြန်တွေ့ကြမယ်နော်